mingla ba siwa beda lila tu a long go chu so ba de grade 11 snit hong siwa beda chapter 1 apain 73 samana number 73 a ni 15 a thi ko lila ja ya aw ma ayuet chang ko lila me the leaf samana number 73 ma pa me there are various type of leaf ayuet ka amyo sa amyo myo shi ja de forms for function long ngan mya atwet lou saung ne a da tan lwe lu food manufacturer အစာထုတ်လုပ်ခြင်းအပြင်တခြားအလုပ်တွေလုပ်ရတယ်အစာထုတ်လုပ်ခြင်းအလွယ်လို့တခြားအလုပ်တွေလုပ်ရတယ်အရွယ်မျိုးမျိုးရှိကြတယ်လေးမျိုးရှိတယ် cotton leaf scale leaf breast floral leaf ဆိုပြီးတော့လေးမျိုးရှိမယ် cotton leaf ဆိုတာက seed leaf လို့လည်းခေါ်တယ်အစေ့မှာပါမယ်ပဲကြီးလော်လို့မကြီးသေးလို့မှာဝါစားတဲ့အချမ်းလေးနှစ်ချမ်းသည်cotyledons ကအစာထုတ်လုပ်ခြင်း food manufacture လွဲလို့တခြားဖန်ရှင်ကိုလှုပ်ဆောင်ရတဲ့အရွက်အုပ်စုထဲမှာပါမယ်။ Now scale leaves of various kind. Scale leaf ရွက်ဖက်များရွက်ဖက်ကလေးတွေဒီဘက်ကပုံလေးမှာကြောက်ပန်းပင်လို့ကြောက်ပန်းပင်တို့ Christmas ပင်တို့မှာအစ်စ်ကလေးတွေနဲ့ရွက်ဖက်ကလေးတွေအများကြီးပါတာရှိမယ်ရွက်ဖက်တွေကအစိမ်းရောင်လေးတွေဖြစ်နေမယ်အဲ့ဒါကလည်းအစာထုတ်လုပ်ခြင်းအပြင်တခြားအလုပ်တွေလုပ်ရတဲ့အရွက်အမျိုးအစားတွေအဲ့ဒီမှာပါမယ် Now breast ပန်းခိုင်ဖုံအရွက်စကူပန်းမလေးမှာဆိုလို့ရှိရင်အလေးတဲတဲမှာပတ်မွန်လေးတွေရှိတယ်သူ့ရဲ့ပတ်ချာလေးမှာကာလာလေးနဲ့ဖက်ကလေးတွေသည်ပန်းခိုင်ဖုံရွယ် breast ဟောဒီဘက်ကအပင်လေးမှာအဖူးလေးဖူးပြီးအဖူးရဲ့ပတ်ချာလဲမှာအုံနေတဲ့စိမ့်စိမ့်ဖက်ကလေးတွေအဲအဲ့ဒါလေးတွေကပန်းခိုင်ဖုံအရွက်အဲ့တော့ပန်းပွင့်မှာပန်းပွင့်လေးပွင့်သွားပြီဆိုလို့ရှင်လဲပန်းပွင့်လေးရဲ့အောက်မှာစီပယ်ဆိုတဲ့စိမ့်စိမ့်လေးတွေပွင့်ဖက်ကလေးတွေရှိမယ်အဲ့ပွင့်ဖက်လေးရဲ့အောက်မှာအဖူးလုံးကအုပ်ထားတဲ့ပန်းခိုင်ဖုံအရွက်ကလေးရှိတယ်အဲ့ဒါလေးကိုလည်း breast လို့ခေါ်မယ် Now floral leaves floral leaves ဆိုတာပွင့်ရွက်များဆိုတာအပွင့်မှာပါတယ်အပွင့်ဆိုတာအပင်ရဲ့မျိုးပွားခြင်းအတွက်ထူခဲ့တဲ့အတွက်သူက reproductive shoot မျိုးပွားတယ်အညွန့်အတက်အပွင့်ကမျိုးပွားတယ်မျိုးပွားခြင်းအတွက်ထူခဲ့တယ်အဲ့ဒီအပွင့်မှာပါတဲ့ floral leaves ပွင့်ရွက်တယ်အစင်းရောင်စီပယ်လေးတွေရောကာလာလေးတွေနဲ့ပီတေတွေရောနောက်ဟိုကြက်ခွတ်တဲ့အနှံလေးတွေအဖိုတိုင်းလေးတွေအဲအဲ့ဒါလေးတွေရောနောက်အမတိုင်းလေးတွေပါမယ်အဲ့လိုမျိုးဟာလေးတွေကို floral leaves လို့ခေါ်တယ်အဲ့တော့အစာထုတ်လုပ်ခြင်းကလွဲလို့တခြားအလုပ်တွေရောလုပ်ရတဲ့အမျိုးမျိုးသောအရွက်အုပ်စုလေးတွေရှိကြတယ်လေးမျိုးမှတ်ထားမယ် cotyledon or sea leaf scale leaves breast နဲ့ floral leavesအဲ့လေးမျိုးလေးမှတ်ထားပြီးတော့နောက်ထပ် parts of a leaves အရွက်တရွက်ရဲ့အစိပ်ပိုင်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင်အရွက်တရွက်မှာရေပူရအဖြစ်တော့အပိုင်း၃ပိုင်းပါမယ်ဒီပုံလေးမှာကြည့်လိုက်မယ်ရွက်ပြားလေးရွက်ပြားလေးမှာ leaf plate လို့ခေါ်မယ်အဲ level လေးတွေကဓာတ်လေးတွေကဟိုတွေ့ဘူးအောင်လို့ level ထုတ်ထားလေးထည့်ထားတာထိပ်ဖြားလေးဆို apex လို့ခေါ်မယ်ဘေးနှခမ်းသားဆို margin လို့ခေါ်မယ်ရွက်ပြားရဲ့မျက်နှာပြင်ပေါ်မှာရှိတဲ့အကြောလေးတွေကိုရွက်ကြောလို့ခေါ်မယ်ရွက်ကြောကို veins လို့ခေါ်တယ် veins ကတရဝါးဒီမှာဆိုရင်သွေးပြန်ကြောအရွက်ရဲ့မျက်နှာပြင်မှာရှိတဲ့အကြောလေးကြတော့ရွက်ကြောလို့ခေါ်တယ်စလုံးပေါင်းခြင်းကအတူတူပဲအရွက်ရဲ့အလဲစင်တာမှာရှိတဲ့ရွက်လေကြောမှာယူကြတော့ mirror လို့ခေါ်တယ်အရွက်ရဲ့ base အခြေလေးကအခြေလေးကနေပြီးတော့ဟို stem ပင်စီထိဆိုလို့ရှိရင်ဂျားရဲ့ connection လောက်တာလေးက patio ရွက်ညာလေးဖြစ်မယ်။နောက်ရွက်ညာလေးရဲ့အခြေတစ်ဖက်တစ်ချက်ဘဲညာမှာအစွဲလေးနှစ်ခုရှိတယ်။အဲ့ဒါလေးရဲ့နာမည်က stipule အဲ့တော့အရွက်ကတော့တကယ်တော့ရေဘူးရအားဖြင့်တော့၃ဘိုင်းခွဲမှာပုံဆွဲနည်းအစစ်စစ်လေးကိုကြည့်ပြီးတော့အရွက်ရဲ့အစိပ်ပိုင်းပုံလေးကိုတော့ဆွဲထားမယ်ဒီအရွက်ရဲ့အစိပ်ပိုင်းပုံလေးက hibiscus ခေါင်ရမ်းပင်ရဲ့အရွက်ကလေးကိုဆွဲတာအရွက်တရွက်ရဲ့အစိပ်ပိုင်းမှာရေဘူးရအားဖြင့်၃ဘိုင်းပိုင်းမယ် three main parts အပိုင်းကြီး၃အဓိကအပိုင်းကြီး၃ဘိုင်းပိုင်းနဲ့ leaf blade or lamina ရွက်ပြားရဲ့ patio ရိုးရံရဲ့ stipule ရွက်ဆွဲရဲ့ဆိုပြီးတော့၃ဘိုင်းပိုင်းမယ်
Sampia, you are dewa and ninearo, hibiscat, kong yam be at Yuago, Piatare, a row, bones when he in a bonly wool, lebe damn yard too, swimming. A juama pare, a pint on my jaw, the pine ginsy, the pet, lila jijaya. Leaf blade or lamina. This is the expanded portion of the leaf. A juaya, piankani, a pine pide, a sayang, she de, bar, ploa, bido, piari. Now, two ma. Nenepimboma, Nawa or Banks, Shred Joe Quin Yaddy, Tuyam Nenepimoma, Shred Joe Quin Yaddy, Shijari. Taliga, leaf plate or lamina, Yuapiali, a young pide, now Padio, Yurali, young Jia, Pejan, a po ponglima, Yurali go, and now young Lin, a labet them a bio, Miali Tutare, leaf plates, Wadibaga, a piali, Juran Sura. ไอ้ยั่วเบนซีนเนี่ยยั่วถั่วได้ญาลีมาถั่วไล่ได้ไอ้ยั่วเนี่ยยั่วญาลีนาวไอ้ปัตติโอลีเนี่ยเบนซีนเนี่ยกวาจาอบอร่องมากวาจาบูลีရှိတယ်ปัตติโอဆိုတာစတော့နာမည်တစ်မျိုးอ่ะ တခါတရံမှာတော့ပြားတယ်တချို့ခမုံးတွေဘာတွေမှာဆိုရင်ကြတော့အဲယူရန်ကပြားမယ်ကြွက်ကြပင်ပေါက်တို့ဆိုရင်ယူရန်လေးကပြားမယ်ဒါကဒါကပတ္တိအိုးရဲ့အကြောင်းစတီဘူးအကြောင်းဆက်ကြည့်ရအောင်စတီဘူးဆိုတာက literal out group ဘေးဘက်အတက်တွေဖြစ်တယ်1 on each size တစ်ဖက်တစ်ချက်မှာရှိတယ် of the patio base ပတ္တိအိုးရဲ့အခြေ တစ်ဖက်တစ်ချက်မှာရှိတဲ့ဘေးဘက်အတက်နှစ်ခုကိုရွက်ဆွဲလို့ခေါ်မယ်ပုံလေးမှာအနက်ရောင်လေးနဲ့မြှားထိုးထားတဲ့အပြင်မှာအထင်ရှားဆုံးအရွက်ကတော့ဘရောက်ရွက်ဖြစ်တယ်ဘရောက်ရွက်မှာစတီဘူးလေးကိုထင်ထင်ရှားရှားတွေ့ရမယ် The normal fashion of the stibule stibule ရဲ့ normal fashion ကတော့ to protect the leaf 1 yen အရွက်ကလေးငယ်နှုတ်တဲ့ငယ်နှုတ်ချိန်မှာ तू ကကာဝဲပေးတယ်အပေါ်ကနေကာပါဖုံးပေးတယ် now to protect the bat in its axil အဲ့ဒီသူ့ရဲ့ဂွာကြားမှာရှိတဲ့အဖူလေးဂွာကြားဘူးအက်ဇလရီဘက်ကိုလည်းကာဝဲပေးတယ် now stibule လေးက may vary greatly in shape and size ပုံတရံနဲ့အရွယ်စားကအမျိုးမျိုးကွက်ပြားကြတယ်ဒါလေးကစတီဗျူရဲ့အကြောင်းအဲ့တော့အရွယ်ရဲ့အဓိကအပိုင်းသုံးပိုင်းကိုလေ့လာပြီးသွားပြီအနှစ်ချုပ်ရမယ်ဆိုရင် food manufacturer လွယ်လို့တခြားလုပ်တွေရောလုပ်သေးတယ်အရွယ်မျိုးစားတွေရှိကြတယ်ဘာတွေလဲဆိုတော့ cotyledon or sea leaf အဲ့ဒါအစီမှာပါတယ်နောက်တစ်ခါ scale leaves or various kind နောက်က breast ပန်းကင်ဖုံးအရွယ် floral leaves ကတော့ reproductive shoot ဆိုတဲ့ပန်းပွင့်လေးမှာပါမယ် Now, pass of a leaf, a pint of mine, divine zia, jang, nicho, lila gayare. Now, Ali Bido Abisuro, now the bind in a bination lego sabido, lila jiao. Bination are your jaw debong, some never salima shide, your jaw debong are all, a shuat de, your jaw de shin, nebonga, shibu ya chong jila ye, namu quenyao, tuyame, prele bane, net bay. Prele bane suraga, a pian, your jory a pian name, net bane sura, quin yadillo, show shack cat name. A jory show shack cow, menabimoma, miniara soye, net bane lucome, nabioyello, a pian sign, pian sign, minjang jang never to yare solution, prele bane lucome. A robination uro, your jaw tibongaro, a yue, menabimoma shide, a jory arrangement. Season T she bongo boma moody biro a diga osuji naku quere unique coste ne mati coste. Shwajo ma jiga the kurebe pare soye bene binishin. Namui bong damamoye shwajo the kure pare shwalu kore unique coste or bene binishin. Shwajo mariga patio a chiani sabio jaro yue. ရွက်ပြရဲ့အခြေအနေစပြီးရွက်ကြောမာတွေကနှစ်ခုသုံးခုလေးခုနှစ်ခုထက်ပိုးပြီးအများကြီးဖြာထွက်တယ်ဆိုရင်မာတီကော့စတိတ်ရွက်ကြောမာများစွာရှိတဲ့အရွယ်ဒါမှမဟုတ်လို့ရှိရင်ပါမိတ်ဘီနေရှင်လက်ဝါးပုံလို့ရွက်ကြောဒီပုံလို့ခေါ်တယ်လက်ဝါးပုံရွက်ကြောရှိတဲ့အရွယ်လို့ခေါ်တယ်အဲ့တော့ bination ရွက်ကြောဒီပုံမှာအဓိကအဆူကြီးနှစ်ပိုင်းခွဲတယ်ယူနီကော့စတိတ်ရောပင်နေဘီနေရှင်နဲ့မာတီကော့စတိတ်ရောပါမိတ်ဘီနေရှင်အဲ့တော့ဘီနေရှင်မှာ
unicorn state ကြောင်းလေးကိုစက်ကြည့်ရအောင် unicorn state ကငှက်မွေးပုံလေးမို့လို့ပင်နေပင်နေရှင်ရှိမယ်ဒီအုပ်စုတွေမှာဆိုရင် all other banks ရှိသမျှရွက်ကြောတွေက originate စပြုပြီးထွက်လာတဲ့ from a single distant mirror ရွက်လေကြောမာကြီး distant ထင်ရှားတဲ့ရွက်လေကြောမာကြီးက single တစ်ခုထင်ရှားတဲ့ရွက်လေကြောမာကြီးတစ်ခုမှအစပြုပြီးတော့ပဲထွက်လာတယ်။နည်းနည်းပြမောမှာရှိတဲ့တခြားရွက်ကြောတွေအားလုံးကထင်ရှားတဲ့ရွက်လေကြောမကြီးကနေပြီးတော့ပဲရွက်လေကြောမကြီးတစ်ခုတည်းကနေပဲအစပြုပြီးတော့ထွက်လာတယ်။အဲ့ဒီ mirror ကပတ္တီအိုးနဲ့လမီနာကို connection လုပ်ပေးတယ်တစ်ဆက်တည်းဖြစ်နေတယ်။ပတ္တီအိုးနဲ့လမီနာပတ္တီအိုးကနေပြီးလမီနာစီထိတစ်လျှောက်လုံးတစ်ဆက်တည်းဖြစ်နေတယ်ရွက်လေကြောမကြီးက dinosaur leaves မှာဆိုလို့ရှိရင် unicorn state ရဲ့ example ကစိရွက်စုံပင်မှာဆိုလို့ရှိရင် unicorn state ရဲ့ example တွေကတော့ mango ပုံနေရိပ်အဲဇပယ်ပင် jasmine ဇပယ်ပင်တို့ဖြစ်ကြတယ်စသည်ဖြင့်ပေါ့เนาะသူကရွက်ကြောရှက်ပြားပုံကရှုပ်ရှက်ခတ်နေလို့မို့လို့ reticulate or net bean net beanation ကွင်ရက်တွေရှုပ်ရှက်ခန့်နေရင် reticulate လို့လည်းသုံးတယ် net လို့လည်းသုံးတယ် unicorn state ကြောမာကြီးကတခုတည်းရှိတယ်အကြောတွေကရှက်ဖြာနေလို့မို့လို့ reticulate net လို့လည်းသုံးလို့ရတယ် bination net bination သို့မဟုတ် reticulate bination နောက် monocot ဆေးရွက်ထီးပင်တွေရဲ့အစ်စ်မှာရှိတယ် unicorn state ရဲ့ example တွေကတော့ကန္နာဗုဒ္ဓံသရဏံပင်နဲ့ဘနာနာငပြောပင်တို့ဖြစ်ကြတယ်။သူတို့ကရွက်ကြောမာကြီးကတခုတည်းရှိတယ်။ဒါပေမဲ့အပြိုင်တည်ရှိတာမို့လို့ prelimination ဒါလေးက unicorn state အကြောင်းကိုလေ့လာတာ multicorn state ကိုမလေ့လာခင် unicorn state ရဲ့ပုံဆွဲနည်းစစ်စစ်လေးကိုကြည့်ပြီးတော့ပုံလေးကိုဆွဲထားမယ် level တရားတက်မယ် caption တက်မယ် multicorn state အကြောင်းကြည့်ရအောင် multicorn state ကို permeation လို့လည်းခေါ်မယ်လဝါပုံလို့ခေါ်မယ်ဒီ definition အုပ်စုမှာရွက်ကြောမာကြီးက3 or more 3ခုသို့မဟုတ်3ခုထက်ပိုတယ် equally ညီလူညာလူထွက်လာတဲ့ prominent ထင်ရှားတဲ့ရွက်ကြောတွေဖြစ်တဲ့သူကဘလို့ထွက်လာလဲဆိုတော့ extent စက်တန်းထွက်လာတဲ့ from the lamina base ရွက်ပြရဲ့အခြေအနေစက်တန်းထွက်လာတဲ့ရွက်ကြောမာတွေက3ခုဒါမှမဟုတ်3ခုထက်ပိုပြီးတော့အများကြီးထွက်နေမယ်အဲ့လိုမျိုးဆိုလို့ရှိရင် multicorn state or permeate bination လို့ခေါ်တယ်။သူ့ရဲ့ example ကတော့ urina ကဆင်းနေပင်နဲ့ pam ထန်းပင်လို့ဖြစ်တယ်။ urina လေးကသိပ္ပံနာမည်ဖြစ်တဲ့အတွက်ရှေးဆုံးစလုံးကိုကြီးနေရေးမြင်တာရမယ်။ဒီပုံလေးတွေကိုပုံဆွဲနည်းအဆင့်ဆင့်ကိုကြည့်ပြီးတော့စနစ်တကျဆွဲထားမယ်။အဲ့တော့သင်္ကန်းစာကိုနှစ်ချုပ်ရရင် bination အကြောင်းမှာအဓိကအုပ်စုကြီးနှစ်စုခွဲတယ် unicorn state or permeate bination နဲ့ multicorn state or permeate bination unicorn state or permeate bination မှာ example လေးတွေက dinosaur အတွက်ဆိုရင် mango ပုံနေရိပ်နဲ့ jasmine စပယ်လို့ဖြစ်တယ်နောက် monocot အတွက်ဆိုရင်ဒီဘက်မှာကြံခဲ့တယ် monocot အတွက်ဆိုလို့ရှိရင်ကန္နာဗုဒ္ဓံသရဏံပင်နဲ့အဲဘနာနာငပြောပင်တို့ဖြစ်တယ်အဲ့ဒါလေးနှစ်ချုပ်ထဲမှာကျန်းသွားတယ်အဲ့ဒါလေးရောမှတ်ထားမယ်မိုနိုဆိုရင် example ကတစ်မျိုးဒိုင်းဆိုရင် example ကတစ်မျိုးနောက် multicorn state or permeate bination ရဲ့ example ကတော့ urina ကဆင်းနေပင်နဲ့ pam ထန်းပင်လို့ဖြစ်ကြတယ်အဲ့တော့သင်ခန်းစာကိုလေ့လာပြီးဆိုတော့လေ့ကျင့်ဖို့အတွက်မေးခွန်းလေးလေ့ကျင့်ထားမယ်စာအုပ်ထဲမှာချပြီးတော့ဖြေထားမယ်မေးခွန်းလေးကတော့ what a fully level diagram ဆိုတော့အညွှန်းပြေဆုံးတဲ့ပုံလေးဆွဲရမယ် describe လို့ state လို့ explain လို့ဆိုတော့စာရှင်းပြရမယ်အဲ morphological parts of a leaf morphological မျက်စိရှောင်းအောင်ထည့်ထားတာတကယ်ဖြေရမှာဘာအကြောင်းလဲ parts of a leaves အရွက်တရွက်ရဲ့အစိပ်ပိုင်းများအကြောင်းကိုစာပြေပြေဆုံးဆုံးရေးရမယ်ပြီးရင်ပုံလေးဆွဲရမယ်ဆယ်မှတ်နောက်နံပါတ်2ကတော့ what is bination bination ဆိုတာဘာလဲစာလေးရှင်းပြရတော့မယ်နောက် name သူ့ရဲ့အုပ်စုတွေကိုနာမည်တွေရေးပြရမယ် and ပြီးတော့ state စာဆက်ပြီးတော့ရှင်းပြရမယ်အဓိကအုပ်စုနှစ်စုကိုစာလေးဆက်ပြီးရှင်းပြရမယ် with appropriate diagram ဆိုတော့ပုံတွေပါဆွဲရမယ်အဲ့တော့လေ့ကျင့်မေးခွန်းလေးကူအဖြေကိုရအောင်လွတ်ရအောင်ကြက်လေ့ကျင့်ထားမယ်ကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြရအောင်